ုကပြည်တော်မူခြင်းရှင်မာကုခရစ်ဝင်ကျမ်းအပိုင်းနှစ်အပိုင်းငယ်တင်မာဆနှစ်သခင်ယေရှုကကပရိနာမြို့ရဲ့အိတ်တအိမ်မှာရှိနေပါတယ်အသတင်းကိုကြားသွားတဲ့သူတွေကတရားတော်ကိုနားယူခြင်းကြပြီးယောဂကုချင်တာကြောင့်သူဝေးရရှိလာကြပါတယ်ထိုအိမ်တို့လာကြတဲ့သူတွေဟာများလုံးလာကြအိမ်ထဲမှာအခန်းတွေလဲနေရလို့မရှိတော့ပါဘူးအိမ်တကအပြေပတ်မှာပါနေရလို့မရှိတော့တာပါအဲ့ဒီကမှလူသစုကလေးဖြတ်နေသူတဦးကိုဖျားခင်းပေါ်တင်းပြီယေရှုနဲ့တွေ့ပြီးယောဂကုဖို့အိမ်ထဲကိုရောက်လာကြပါတယ်ဒါပေမဲ့လူအစိုးဝေးကြီးကြောင့်သူတို့ယေရှုစီရောက်အောင်သွားမရဖြစ်နေပါတယ်လူတွေကလည်းသူတို့အတွက်လမ်းမဖယ်ပေးကြပါဘူးဒါပေမဲ့လည်းယေရှုနဲ့တွေ့ရဖို့သူတို့လက်မလျှော့ကြပါဘူးအိမ်ပပလေကိုကြည့်ပြီးတဲ့နောက်မှာသူတို့ကလေဖြတ်နေသူကိုခေါင်းမိုးထက်ခိုးစီကိုမတင်လိုက်ပါတယ်အဲ့အချိန်တုန်းကကက်သရီလာတို့အိမ်တွေရဲ့ထက်ခိုးဟာတစ်သားနဲ့တိစောက်ထားတာပါသူတို့ကတစ်သားတွေတစ်ခုပြီးတစ်ခုဖယ်ပြီးလူနာလဲနေတဲ့ဖျားကိုနေရာချလိုက်ပါတယ်အိမ်ထဲမှာရှိနေကြတဲ့လူတွေကဒီလိုယူမိုက်တဲ့အခြေအနေမျိုးကိုကြည့်ပြီးစိတ်ဆိုးသွားကြပါတယ်လူတွေကသူတို့ရဲ့လုပ်ရက်ကိုပြစ်တင်ပြောဆိုကြတယ်တမန်ကျမ်းစာမှာသခင်ယေရှုကသူတို့ရဲ့လုပ်ရက်ကိုမကြည့်ပဲသူတို့ရဲ့ယုံကြည်မှုကိုသာကြည့်ခဲ့တယ်လို့ဆိုပါတယ်ယေရှုကထိုလေဖြတ်သူကိုသားတော်တင့်ကိုခွင့်လွှတ်တော်မူပါれလို့ပြောလိုက်တယ်နဲ့လူအုပ်ကြီးကငြိမ်သက်တိတ်ဆိတ်သွားပြီးယေရှုရဲ့စကားကိုတီးတူရွတ်ကြပါတော့တယ်အဲ့အချိန်မှာတချို့သောပညာရှင်တွေကသခင်ယေရှုသာသူတို့ကိုခွင့်လွှတ်မှုပေးနိုင်သလားလို့တွေးကြပါတယ်သူတို့ဘာတွေးနေလဲဆိုတာသခင်ယေရှုကသိတာကြောင့်ခွင့်လွှတ်ပါတယ်ဆိုတဲ့စကားနဲ့မင်းထပြီးတော့လမ်းလျှောက်ပါလားဆိုတဲ့စကားမှာဘယ်စကားကပိုပြီးပြောဖို့လွယ်လဲလို့ပြန်ပြောလိုက်ပါတယ်လူတို့ကမျောလင်းထားတဲ့အတိုင်းထပါတင်ပြကိုယူပြီးလမ်းလျှောက်ပြန်တော့ဟုတ်သခင်ယေရှုကမိန့်ပါတယ်ဘာလို့လဲဆိုတော့ဒီလိုကိစ္စမျိုးကသခင်ယေရှုတယောက်တည်းသာကြည့်လုံနိုင်တာပါဘလို့ပဲဖြစ်ဖြစ်ဒီထက်ကြီးမားတဲ့အရာတွေကိုပါကြည့်လုံနိုင်ခဲ့ပြီတာပါသခင်ယေရှုကတင့်ကိုခွင့်လွှတ်ပါတယ်လို့မိန်ထားပြီတာပါဒီအခြေအနေတွေကသခင်ယေရှုဘာကြောင့်ကမ္ဘာပေါ်ရောက်လာလဲဆိုတာကြားတာနေပါတယ်လူတယောက်မှာယောဂရှိရင်ပြအောင်ကုသပေးနိုင်ပါတယ်လူတယောက်ကိုခွင့်လွှတ်ခြင်းကတော့ချင်းချက်အနေနဲ့ဖြစ်ပါတယ်လူတို့ကဒီနိလန်းကိုမတိထားတာကြောင့်ယခုသခင်ယေရှုရဲ့စကားကိုနားမလည်ဖြစ်နေကြတာပါ။နောက်ဆုံးထပ်ပြီးသခင်ယေရှုကကျွန်ုပ်တင့်ကိုပြောနေပါတယ်။ထပါတင့်ဖြာကိုယူပြီးတင့်အိမ်ကိုလမ်းလျှောက်ပြန်ပါလို့ထပ်ပြောပါတယ်။ထိုလူနာကလူတို့ကြတဲ့ရုတ်တရက်ထရက်လိုက်ပြီးသူလဲအိမ်နေတဲ့ဖျားကိုယူကသခင်ယေရှုမိန့်တဲ့အတိုင်းအိမ်ကိုပြန်သွားလေတော့တယ်
ောက်ျားလေးတို့မိခလေးတို့ရေငါတို့ဒီကျန်းစာကိုဖတ်ရှုရတဲ့အခါငါတို့ရဲ့ကိုယ်ပိုင်ထင်မြင်ချက်တွေဟာသခင်ယေရှုရဲ့နှုတ်ကပတ်တော်တွေကိုမှန်တန်စွာတုံ့ပြန်နိုင်မှာမဟုတ်ပါဘူးသခင်ယေရှုဟာငါတို့ထင်တာတက်ကိုပို့ပြီးလှုပ်ဆောင်နိုင်ပါတယ်ဖန်တီးပေးတော်ဘုရားသခင်အတူတကွာနေထိုင်ပေးတော်မူသောဘုရားသခင်ရဲ့နောက်ကပတ်တော်တွေကငါတို့တွေးထင်ထားတဲ့အရာတွေထက်သာလွန်ပြီးအံ့ဖွယ်ကောင်းမွန်သောဇလံတပုတ်ပင်ဖြစ်ပါတယ်သခင်ယေရှုကကျွန်ုပ်တို့ရဲ့ယုံကြည်ခြင်းတွေကိုဘယ်အခြေအနေမှဆိုတန်ဖိုးထားကြောင်းသတိရပါလေဖြတ်ယောဂခံစားနေရတဲ့လူနာကိုခေါ်ဆောင်လာတဲ့တငယ်ချင်းလေးယောက်သခင်ယေရှုအပေါ်ယုံကြည်တကယ်တို့ငါတို့ကလည်းဘုရားသခင်ကိုသူတို့ကဲ့သို့ယုံကြည်နိုင်ကြမယ်လို့ညွှန်လင့်ပါတယ်